ဟာလုံးမင်္ဂလာပါဗျာ။ဟုတ်ကဲ့ဘွေးကောင်းဆိုရင်ဒါဆရာလေးနဲ့ဂျပန်မှာလည်းစပြီဒါဘလူးလေးလေးအဲဒါလေးနည်းနည်းလေးကျွန်တော်ဆရာလေးက2004ခုနှစ်ဂျပန်နေဆရာလေးကပြန်ပြီးမူလတေဟောင်းပါတော့ဒီမှာဒါကန်ဖက်တဲ့အချိန်က2004ရဲ့ဆရာလေးစရပြန်ရောက်တာနော်ကျွန်တော် 2006 တော့ကကျွန်တော်ရောက်ခမနဲ့ကျွန်တော်ညိုရဆရာလေးကိုစဖို့ခွဲတော့အဲကျွန်တော်တို့ကအတန်တန်ခေါ်တယ်ကျွန်တော်လည်းပြန်ပြီးမကြောက်ဘူးတာပဲမှန်တယ်ပြောတာဟိုတကယ်ဟိုတွေးခဲ့တာအလုံးကအလိမ့်ညာများတော့ဒါမှကန်ပြောတာဆရာလေးကဟာလကားပါအမလို့တော့တင်မလိုက်ဘူးဒါအမှန်လေးပဲကြည်တဲ့အခါအဲအချိန်တိုင်းတော့မထောက်ဖို့မှာတော့ရောက်လာတယ်ပြောတော့ဆရာလေးကစပြီအဲ့တော့တကယ်အဲ့လောက်ကျဲရင်းကိုနင်းလေးပဲအိမ်ကဟောမထောက်ဖို့မှာတော့စရောက်တော့ဟိုဆရာလေးစပြည့်ရခြင်းပါစပြည့်ရတော့တော့ယုံကြည်ဖြစ်တော့ပါတော့ကိုယ်နဲ့ဘောင်ဓမ္မကံမကောင်းတော့ဒီအမလေးဆရာလေးလို့ပြောနေတော့ပြင်ကြဆရာလေးကကိုယ်အမလေးပဲအကျန်းအဟုတ်ဆုံးမောင်ဟာတကယ်ကိုတပတ်ပတ်ပတ်တော့ခဲ့တဲ့အလုံးကိုဆရာလေးကအကုန်လုံးဝေးချေအခက်ခဲတွေစမ်းမရခက်ခဲတွေမိမောက်တော့ရှောကအကြည့်တွေပြိကအလုံးဆရာလေးကဘုပ္ပဆရာလေးမြတ်တာကဘုံချုံလာနေပါအခက်ခဲတော့ပေါင်းတော့အဲ့ဒီကစားပြီကျွန်တော်ဟောတာငါတိုင်းနဲ့ပြေပွင့်ရနေပြီးတော့2000ခွန်လေးရတောက်ဆန်းတော့ပေါ့ဆရာလေးမင်းနာပါကျွန်တော်တည်တဲ့တည်ကျွန်တော်လုပ်ပြပြသွားပါလို့ခရီးပြပါဆရာလေးနဲ့ဆိုရင်ဒါမောင်နှမလို့တူဆိုတော့အမြဲတမ်းဆရာလေးနောက်မှာဆရာလေးလိုက်ပါလေအမြဲတမ်းကိုကြီးကောင်းကတာဝန်ယူလုပ်ပေးနေပြတာနော်ဒီပီတိဆိုဘလိုလေးရှိနေမလဲအာရမောင်းတာပေါ့ဒါကျွန်တော်လည်းကွာအဲရိုက်ကူးရွာလာမှာပေါ့ရှက်တယ်ရှက်တယ်တူကတော့လူကြတဲ့တိကျတယ်စတော့စတော့တော့ဒါပေမဲ့ဆရာလေးရွတ်တဲ့ဟိုဆရာလေးအချောင်းနဲ့ငါးချိန်ပြောင်းတော့ကျွန်တော်တကားလေးရကားပေါ်တက်တယ်ဟာဆရာကျွန်တော်မှမြိုက်ကြတာဘူးအဲ့တော့ live လုပ်လာလည်းမရှိဘူးကျွန်တော်ပေးဆရာလေးတော့တော့ကျွန်တော်ဒီ account Facebook account နဲ့စတော့တော့ Facebook account စတော့ဘောဘောတက်ရတယ်ဟာဆရာကျွန်တော်မြိုက်ကြတော့ပြီးတော့အပါကြီးခိုင်းတာတက်ရဆိုအဲ့ရိုက်ကြတော့အချောင်းကငါးချိန်နဲ့စတော့အစားပြီးတော့ထောက်ကနာတိတ်တိတ်ရိုက်ပြီးတော့ကိုဆိုင်တော့တောင်ပြီးမှာရှင်ပြုတ်လို့အချက်ရှင်ပြုတ်လို့မှာကျွန်တော်ကတော့ချောက်ထိုင်ရတယ်ဆားရိုက်တယ်ဟုတ်ကဲ့ဒီပါပဲခင်ဗျာရိုက်တာဟောကျွန်တော်တက်နိုင်တော့ပေါ့ကျွန်တော်တက်ဆောင်းလိုက်ရိုက်ရဲ့တစ်ခါလက်ကတော့တက်လာတာပေါ့နော်ဆရာလေးလည်းအဖလည်းအကယ်ဒမီပြပါလေကျွန်တော်အမြဲတမ်းဆရာလေးကိုကျွန်တော်ဒီကမကလုံပေးပြပါမယ်ခင်ဗျာအားလုံးတွေ့တိုင်းရတဲ့ခလေသားလေးတွေ့တော့ပေါ့နဲ့ဟိုအားလုံးလည်းကျမ်းမာချမ်းသာမသာပါလေဘုလားရှင်ရှင်စေတနဲ့တုံမလီကြီးနဲ့ဟိုတလို့အကိုကြီးဥခင်တော်ဒေါက်တာလုံးဝင်းမိသားစုကိုထွန်းနိုင်ရှင်မိသားစုတလို့အကိုကြီးဥပမာတင်မိသားစုအကိုကြီးကိုတင်းတော်အကိုကြီးဆိုင်မလဲကိုထင်းကျန်တဲ့ကိုမိုးကိုပေါ့ကိုဘူဆန်းကိုမျိုးနိုင်ရမိုးသိတော့ကိုသားရအောင်ကိုပေါ့တော့ကိုမိုးအားလုံးအမိနာမကတန်ခဲ့ကိုလည်းပြပါကိုဝိကြီးလည်းပါပါလေအားလုံးကကိုယ့်ရဲ့ညီကိုတွေပါပဲတို့အားလုံးကညီညွတ်နဲ့ဆရာလေးရဲ့ဟိုဘယ်လိုပြောမလဲဟိုတာနာတို့ဆက်ပြီးတော့ဟိုလွတ်ဆောင်ကြပါမယ်ခင်ဗျာတို့ဝေခံကလေးပြပါဆရာလေးတရားဆရာလေးတက်တော့ရတော့ရှင်ပြီးတော့ခဏတားသမီးတို့ဒီကမကကဲတင်နိုင်ပါသေးလို့ဒုမေတ္တာကိုဆုံးပြရပါတယ်အာတာနာဆရာလေးကိုညီခဲ့တယ်ဆရာလေးဟောလုပ်ပြီးခဲ့တယ်အဲ့ထဲကအမှတ်တရတော့ဟိုရှိခဲ့တာလေအာတခုခုဆိုဘာလေးပြောပြမလဲအမှတ်ရကျွန်တော်အမျိုးသမီးကအာလုံခဲ့တဲ့6နှစ်ကကင်ဆာပေါ့နော်ကင်ဆာအမျိုးသမီးကကျွန်တော်အဲ့တော့အိမ်ဆောင်နေတော့အကုန်ကြများပြီးအမျိုးသမီးကတော့မပြောဘူးကျွန်တော်ချိန်မိခံတယ်ချိန်မိခံပြီးတော့အဲ့ချိန်မှာကျွန်တော်သမီးပြောလို့တိသွားတိသွားတော့ကျွန်တော်ကဟိုဘယ်လိုပြောလဲဟိုမိမဒီရေသားခက်တာကင်ဆာဖြစ်တာနော်အဆင့်ကဒီမှာတော့ဆက်လိုက်တော့ပန်းအဆင့်ကမှဆက်လိုက်တော့အဆင့်ကတက်အဲ့လေကျွန်တော်တို့ကပါပထူးမိမလာတော့ပြပြန်လေမြန်တော့တော့မှာအဲ့လေဆရာလေးကြီးရောက်လာတော့အဲ့မှာတကယ်တော့ကိုနေကဆရာလေးကအဲ့ဒီဒီတာခမ်းပါတော့ဆရာလေးအဲ့အဟောင်းတော့ကျောင်းမိမရဲ့ဒီတိုင်းအပြီးပြတော့နဲ့အနာလျောက်ကိုင်းပြီးတော့နိုင်ဘုလို့ဆုတောင်းပြီးဆရာလေးရဲ့အသိခံပေါ့ဟိုဆက်တော့ကငါအလုံးဝိနာအလုံးငါယူလိုက်ပြီဆိုတော့ဆရာလေးကကျောင်းညိုသမီးရဲ့အနာကိုကိုင်းလိုက်ကိုင်းတော့သူဘာတော့သူတို့သွားတယ်ဘာတော့သွားတဲ့အချိန်မှာဖွဲစီတဲ့အခါဆရာဝန်အောင်းသွားတယ်
ကန်ဆာတခြားဒီလိုပြောနေတယ်အမျိုးသမီးတွေကန်ဆာဖြစ်လို့ရှိရင်ပြန်ရကျော့သွားရင်ခုလိုမရတော့ဘူး။ဟိုကျွန်တော်မိမအဆင်ရတယ်ပြန်ရကျော့ရောက်မဲ့အဆင်ဖြစ်တယ်။ဒါပေမဲ့အပါပြားရဲ့တကူဆရာလေးရဲ့မေတ္တာနဲ့ခွဲလိုက်တာတခါမှန်းအောင်မျိုးသွားပါလား။အခုကျွန်တော်မိမကိုနေရှိပါပြီခွဲတာလုံးဝဟိုကောင်းသွားပါပြီ။ဒါအပါပြားရဲ့ဆရာလေးရဲ့မေတ္တာကြောင့်တော့ပြေးပါလေ။ဒါကျွန်တော်ခွဲပြရမယ့်တရားလေးအများကြီးရှိပါတယ်။တော်လေးကိုဆရာလေးပဲကယ်တင်တာလုံးဝမခွဲရပါဘူး။ဒါဆရာလေးရဲ့မေတ္တာကြီးမားလို့ကျွန်တော်ကအမြဲတမ်းပြည့်စပ်နေရပါဗျာ။ဟုတ်ကျွန်တော်တို့ဆရာလေးရှင်းတဲ့တရားနာကြရာကျွန်တော်တို့ကဟိုမိဘတွေတစ်ဖက်ကလေးကကျွန်တော်တို့ကဆရာလေးကိုကိုးကွယ်လာတာပါ။ဆရာလေးအရင်တော့ကျွန်တော်တို့ဟိုရောက်ခေါ်ကြုံမှာပေါ့။ဟုတ်ကဲ့။တရားညီမကျွန်တော်တို့ဟိုတော့ဒီနေ့ပတ်သက်ပြီးတော့ဆရာလေးနဲ့ကျွန်တော်တို့ပြပါလေ။ကိုဒီဦးနဲ့ကျွန်တော်တို့ကတော့ဆရာလေးရဲ့ဟိုဒီပုံပေါ်တော့လေးပို့ပါမယ်ကျွန်တော်ဆရာလေးရတဲ့အခုလို့ကျွန်တော်တို့ကလည်းဆရာလေးအားပို့ပါလေဆရာလေးရဲ့ကျွန်တော်တို့ကဖယ်ဖယ်ရုံညာလေးပါဟုတ်ကဲ့ဟုတ်ကဲ့အခုချိန်ကြီးဘယ်လိုအားကိုးလုံးမလဲဘယ်လိုလေးစားယုံကြည်ရလဲဟုတ်ကဲ့ကျွန်တော်တို့မိဘတွေမရှိတဲ့အချိန်မှာဆရာလေးကကျွန်တော်တို့ရဲ့မိဘလို့ပါပဲကျွန်တော်အများအားသုံးသင်ဆုံးမပါလေဟုတ်ကဲ့အော်ဘိုင်မာဆရာလေးနဲ့ကျွန်တော်တို့လည်းဆရာလေးဂျပန်တွက်သွားခြင်းနဲ့ကျွန်တော်တို့ပြန်ပြီးတော့ဆက်သွယ်ပြတ်သွားပါတယ်။ဒီထောက်ဒီမှာပြန်ရောက်လာတဲ့အချိန်မှာဆရာလေးကတရင်စာထည့်ပြီးတော့ဆရာလေးပြန်ရောက်လာပြီဆိုတဲ့အကြောင်းတွေ့ရတဲ့အချိန်မှာကျွန်တော်ကအယံဝန်းသာသွားပါတယ်။အဲဒီမှာတရင်စာကိုတင်းပြီးတော့မှဆရာလေးရဲ့တက္ကသိုလ်ဆရာလေးရောက်လာတဲ့အချိန်မှာအယံဝန်းသာသွားပါတယ်။ဟုတ်ကဲ့။ဒါလည်းဆရာလေးမောင်လေးတွေပါပဲ။နမင်းကြီးလေးပါ။ဆရာလေးမောင်လေးတွေပါပဲ။အဲ့တော့ဒီတက္ကသိုလ်လေးကောင်လို့ကလည်းဆရာလေးပေါ်မှာဘာမှမပြောနေချက်နဲ့မဟုတ်ဘူးတာသနာကိုအထောက်ပံ့အထောက်ကူပြုချင်တယ်ဆရာလေးပါလို့ဖြစ်ချင်တယ်အဲ့တော့ငွေအားလူအားမေတ္တာအစုံဆရာလေးကိုဖြစ်တော့ဆရာလေးလေတက္ကံကောင်းတယ်တက္ကမကံကောင်းတယ်ကျေးဇူးတင်ပါတယ်နော်အားလုံးကျမ်းမှာချမ်းသာကြပါစေတက္ကံကောင်းကြပါစေ